စိုင်းနန်းတော်ရဲ့ပွဲမှာဟေဝေယံရဲ့လက်ထက်ခွင့်တောင်းခံရပြီးတဲ့နောက်ဆိုဗီယက်သင်းကသူတို့နှစ်ယောက်ရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးဒီလိုတွေပြောလာခဲ့ပါတယ်။မင်္ဂလာပါခင်ဗျ။ဒင်ဂါပိချ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။မင်္ဂလာဟေဝေယံကဆိုဗီယက်သင်းကိုလူအများချိန်မှာလက်ထက်ခွင့်တောင်းလိုက်တဲ့တဲ့ရင်လေးကိုတော့အားလုံးသိကြလိမ့်မယ်လို့ထင်ပါတယ်။စိုင်းနန်းတော်ရဲ့ပွဲတစ်ခုမှာအခုလိုလက်ထက်ခွင့်တောင်းလိုက်တာကပြောပြုံတက်တက်သားဆိုပြီးနှစ်ယောက်စလုံးကအင်တာဗျူးမှာပြိုင်နူးရှင်းပြလာခဲ့တာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းမှာလည်းပြည်သက်တွေကဟေဝေယံရဲ့ချစ်သူကောင်မလေးနဲ့ပတ်သက်ပြီးမေးမြန်းခဲ့ရာဟေဝေယံကချစ်သူကောင်မလေးရဲ့နာမည်အစလုံးအားအင်္ဂါနံဖြစ်ကြောင်းပြောကြလာလို့ပရိသတ်တွေအားလုံးကဟေဝေယံနဲ့ဆိုဗီယက်ဇင်တွဲနေကြပြီဖြစ်တယ်လို့လောကအတိအကျပြောနေတာလည်းဖြစ်ပါရည်။စိုင်းနန်းတော်ရဲ့ပွဲမှာဖျော်ပြမှုလုပ်တာပါလို့ဆိုပေမဲ့နှစ်ယောက်စလုံးရဲ့အကြည့်ရင်းအပြုံးတွေကမယိုးသားနေလို့ချင်းနေကြတာသေးကြပြီဆိုပြီးအားလုံးကထင်ကြီးပြီးနေကြတာပဲဖြစ်ပါရည်။လူပြောကြီးဟေဝေယံကဆိုဗီယက်ဇင်နဲ့အမှုပညာမောင်နှမတွေသားဖြစ်ကြောင်းပြပြသားသားပြောနေရှိပေမဲ့ဆိုဗီယက်ဇင်ကတော့ဟုတ်တယ်လို့လည်းမပြောမဟုတ်ဘူးလို့လည်းမငင်းတာကြောင့်အနေအေးတဲ့လူပြောကြီးဟေဝေယံကသာဖွင့်မပြောသေးလို့ချစ်သူတွေမဖြစ်ကြသေးတာဖြစ်တယ်လို့အားလုံးကဝေဖန်နေကြတာပဲဖြစ်ပါရည်။ဟေဝေယံရဲ့အင်တာဗျူးကိုကြည့်ပြီးတချို့ပရိသတ်တွေကလည်းအင်တာဗျူးကိုကြည့်ပြီးတကယ်အားမရဘူးစိတ်လဲပြတ်လာပြီးတကယ်ကိုလက်တွဲစေချင်ပါတယ်ဒါပေမဲ့တကယ်မဟုတ်ရင်အများထင်ခံနေရတဲ့ချင်းမပဲနစ်နာရပါတယ်အဓိကကကိုငယ်ဘက်ကအတီးဖြစ်ဖို့ပဲလိုပါတယ်ဆိုပြီးဆိုဗီယက်ပရိသတ်တွေကသူတို့မင်းသမီးအတွက်ကာကွယ်ပြီးပြောဆိုထားကြတာပဲဖြစ်ပါတယ်လက်ရှိမှာတော့ဟေဝေယံနဲ့ဆိုဗီယက်သင်းတို့ကိုပရိသတ်တွေကလက်တွဲစေချင်ုံသာမကမိဘအတိုင်းဝိုင်းတွေကလည်းသဘောတူထားကြတာဖြစ်ပါတယ်တော်ပေမဲ့အတော်ဖြစ်သူဆိုမြတ်သူစာစီကသဘောတူခွင့်ပြုမှုမရသေးပေမဲ့ကိုချေရင်မလို့ကိုပါသာဆုံးဖြတ်ပါပါဆိုပြီးပွပွင်လင်းလင်းပြောလာတာပဲဖြစ်ပါရည်။မာကြီးဆိုးကဆိုပြေကိုချစ်တယ်လို့ဆိုပြေကလည်းမာကြီးဆိုးကိုချစ်ပါရည်။မာကြီးကသဘောတူတယ်လို့ရေးတာကတခြား page တွေကရှောက်ရေးနေကြတာပါ။အခုထိတော့သဘောတူတယ်လို့ဆိုပြေကိုမပြောသေးဘူး။ဒါပေမဲ့ကိုချေရင်မလို့ကိုပါသာကိုပဲဆုံးဖြတ်မှာပါလို့ပြောခဲ့ပါရည်။ဆိုပြေတစင်ကမာကြီးနဲ့ဆိုပြေတို့ကအသက်ကွာရည်။မာကြီးရန်အောင်မြင်နေတဲ့အချိန်မှာဆိုပြေကမွေးတာ။အဲဒါကြောင့်မလို့အမဲချဲကြောက်ယူသေးတာပါဆိုပြီးဆိုပြေကပြောလာခဲ့တာပဲဖြစ်ပါရည်။ဒါအပြင်တရုတ်ဆောင်ဆိုဗီယက်သင်းကအသက်16နှစ်ခရဲကအလုတ်တူတူတွဲလှုပ်လာတဲ့ဟင်းဝင်ရံနဲ့ပတ်သက်ပြီးသူ့ရဲ့အခြေအရေးကိုပြောပြလာခဲ့တာပဲဖြစ်ပါရင်ဆိုဗီယက်သင်းကအခုတယောက်ထဲပါကံပါလာလို့ရှိရင်ပြောမရဘူးလေမိဝါရီကလည်းဆိုဗီယက်တဘောပါတကယ်ဖြစ်လာရင်တော့ပြောမှာပါဖူးစာပါရင်ညင်းလို့မရဘူးလို့ပြောလာခဲ့ပါရင်ဆိုဗီယက်သင်းကအကူကအနေကြီးတယ်အရန်သဘောကောင်းတဲ့သူပါအကူနဲ့ကားရိုက်တာလိုက်ဖက်တော့ပရိသတ်တွေကသဘောကျပြီးသဘောတူနေကြတာပါလို့ပြောလာခဲ့ပါရင်တရုတ်ဆောင်ဆိုဗီယက်သင်းကဟင်းဝင်ရံနဲ့ချစ်သူဖြစ်နေကြပြီလို့ပြောကြတဲ့အပေါ်လုံးဝမငင်းပဲကိုမရောက်ဒီမရောက်ဖြစ်လို့ပြိသက်တွေကလည်းအသေးရနေကြတာဖြစ်ပါရည်။ဒါအပြင်ပြိသက်အချို့ကအနေအထားဟေဝေယံဖွင့်မပြောသေးလို့ဆိုဗီယက်သင်းကစောင့်နေရပါရင်ဆိုပြီးပြိသက်တွေကသူတို့ရဲ့အမြင်ကိုပြောလာခဲ့ကြပါရည်။လူပြောကြီးဟေဝေယံကဆိုဗီယက်သင်းကိုလက်တွေ့ဘွားမှာတကယ်ပဲလက်ထပ်ခွင့်တောင်းလာရောပြိသက်တွေကသဘောတူကြမလား။ပြီးတော့ဟေဝေယံကဆိုဗီယက်သင်းကိုတကယ်ချစ်နေပြီလို့ထင်ပါသလား။အမြင်လေးတွေရှင်းလင်းပြောသွားပေးကြပါအောင်ဗျ။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။